ีนี้อี้จีล่ะပြောเจินเลยเราတို့อ่ะตองแท้ไม่อยากเตียวตะเกรั้นก็เลยตองแท้แต่คีตะคู่สู่ล่ะเลยตองฉีโกเปลี่ยนย้อมมาออมอยู่มาอ่ะเออเราสันนาปะเนี่ยแหละဒါပေမဲ့တစ်ဖက်မှာညာဘက်ဆိုရင်လူဖမ်းပွဲတွေတလောက်ကျင်းပနေတာကျွန်တော်တို့သတိပြုရတော့မယ်အဲ့တော့အထူးသဖြင့်ဗျာရွေးကောက်ပွဲကော်မရှင်ကိုဝင်နေကိုလိုက်ဖမ်းနေအတင်းအကျပ်ဝန်ခံခိုင်းနေတယ်ဟာလာပြီးတော့အဲ့ဒါတွေတကယ်တော့ဘောင်ဝင်တဲ့အလုပ်တွေတော့မဟုတ်ဘူးဗျာဒါပေမဲ့တို့ကဘာကိုပြတော့မှာအဲ့ကျွန်တော်တို့ကဒါကြောင့်မလို့ဒီဆန္ဒပြပွဲတွေမှာဘယ်ပါတီကိုမဲပေးခဲ့လဲဆိုတာကိုကြွေးကြော်ပြီးတော့တို့တက်တည်ထူနေတာအားပြိုင်ညာတာမှာအဲ့တော့ကဘာကိုဒီဟာကြီးကိုမဟုတ်တဲ့ဟာတွေကိုဝန်ခံတိုင်းပြီးတော့ကြော်ညာဥမှာဒါသေးကြတယ်လေဗျာအဲ့တော့ဒီညဘာလဲဆိုတော့ UNH ခေါ်တဲ့ကုလသမဂ္ဂရဲ့ဒီလူ့ခွင့်ရေးကောင်စီမှာစီဝဲရှိတယ်အဲ့ဒါပြီးရင်ကျွန်တော်တို့နောက်နေ့ကဘာဖြစ်လာမလဲဆိုတာဘယ်သူမှကြုံမပြောနိုင်ဘူးအကြမ်းဖက်ဖြိုခွင်းတာတွေလည်းရှိကောင်းရှိလာနိုင်တယ်ကျွန်တော်တို့ပြင်ဆင်ထားရမှာအင်တာနက်ဖြတ်တာတွေလုကောင်းလုံနိုင်တယ်ဒါတွေကြိုးတွေးထားရမယ်အဲ့တော့ရက်ွက်ထမ်းပါဗျာရမ်းမိရဖတွေလုံုံရေးတွေကျွန်တော်တို့လူငယ်တွေနဲ့ပေါင်းပြီးတော့အားလုံးဆက်သွယ်ကင်ထားရလိမ့်မယ်ဒီစစ်ခေါင်းဆောင်တွေရဲ့လက်ကင်ထုတ်တဲ့ရန်ကာဝယ်ထားရတော့အရေးကြီးတာနောက်တစ်ခုဘာပြန်လာမှာလဲဆိုတော့ကုလသမဂ္ဂရဲ့လုံုံရေးကောင်စီအဲ့ဒါဘယ်တော့ပြန်ခေါ်မလဲအဲ့ဒီဂျားထဲမှာအရေးကြီးတဲ့ကာလတွေပါအဲ့ကျွန်တော်တို့တိုင်းပြည်ကလည်းသိတဲ့အတိုင်းနိုင်ငံတကာနဲ့လုပ်ပြီးဆိုရင်အိန္ဒိယအင်အားကြီးတဲ့အိန္ဒိယနိုင်ငံတွေရဲ့အစင်လာလည်းအားလုံးသိတဲ့အတိုင်းဘာလို့ရမလဲသူတို့တွေရဲ့သဘောထားကောင်းအောင်လုပ်ရကောင်းဆိုကျွန်တော်တို့ပြည်သူတွေရဲ့တုံ့ပြန်မှုကအရေးကြီးပါတယ်အဲ့ဒါတတိလေးပြုခွင့်ကြပါအခုကပြည်ရဲ့စင်နေတာအကွက်စင်နေတာရှိတယ်နော်အဲ့ဒါတွေကကြောက်ဖို့ပြောတာမဟုတ်ဘူးမပေါ့ဆောက်ဖို့ပဲဆိုလိုတာပါစိတ်ဓာတ်စင်စီရင်ပြိုင်နေရပါတယ်ထပ်ပြောပါမယ်အောင်ပွဲမရောက်သေးပါဘူးကြီးတက်နေရတော့မှမပေါ့ဆောက်ကြဖို့ပါညံကြီးကြီးရကြဖို့ပါနော်ပြည်သူတွေရဲ့ရဲကြီးတဲ့စာနာတွေအယုတ်အတန်တွေကိုကဘာတွေကိုပို့နိုင်ဖို့ပါပဲရေတော့ပုံအောင်ရမယ်